Hello, ladies and gentlemen, guys and girls. My name is Wife Gloria and I'm from CentralGuru.org. Okay, who just share data? Disappoint. Like that. Share data. So I'm just you. Just my view. Just disappoint. Home view. Yeah. About view. Yeah. Contact view. So don't go see them. Home view. Boom. Maybe about contact. No. Home about contact. Okay. I'm a much another one navigation system. Okay. Navigation. Just one. Booster ตัว ไล่ ไป Mesu เนาะ get booster.com ဆိုပြီးတော့အမှမှာကျွန်တော်ကွန်ပိုးနန့်ကိုတစ်ချက်သွားလိုက် Mesu ကွန်ပိုးနန့်နေမှာညာဘက်မှာကြည့်လိုက်ညာဘက်ကကျွန်တော် navigation link နေမှာเนาะဟိုဒီကတော့ကျွန်တော်အဲ့ဒီချိန်မှာလေ့လာမှာ အဲ့ဘောင်ကိုကော်ပီကူးပြီးတော့ကျွန်တော်တို့ကဒီတောင်းပလိုက်တောင်းကိုဟုံးအဘောက်ကိုကွန်တာဗျူးတောင်းကူလုံးမှာထည့်နေတာဒါပေမဲ့ဒီဗျူးတောင်းကူလုံးကမာစတာ၄ရောက်ကိုအစ်စတန်လုပ်ထားရတော့ကျွန်တော်မာစတာ၄ရောက်မှာလာထည့်ရမှာမာစတာ၄ရောက်မှာကုတ်တွေမရှုပ်ချင်တဲ့အတွက်ကြောင့်ကျွန်တော်ကရိုက်ကလစ်ထောက်ပြီးဒီဗျူးဖိုရာမှာနော်ရိုက်ကလစ်ထောက်ပြီးတော့ညူအာရ်တီဒီဆောင်မှာကျွန်တော်ဆေးရှ
blade.php ဆိုပြီးတော့အဲ့ထက်မှတော့အဆုံးကကူလာတဲ့ navigation for all navigation နဲ့ပတ်သက်တဲ့ code တွေဒီကနေကူလာတဲ့ code တွေပေါ့ဗျာ bootstrap navigation ကိုထည့်ပေးလိုက်မယ်ထည့်ပေးပြီးသွားရင်ကျွန်တော်ပါလုပ်မလဲဆိုတော့ save လိုက်မယ် save ပြီးတော့ master public မှာ account လာတုံးမယ်ဘာလဲတုံးလို့ရလဲမှန်ပါတယ်မေးစုစဉ်းစားလို့ပါပဲinclude နဲ့တုံးလို့ရတယ်။အောက် include လုပ်မှလည်း share detail တွေမှာပါတယ် navigation ကိုအဲ့လိုနေ include လုပ်လိုက်တဲ့အချိန်လည်းကျွန်တော်တို့ရဲ့ about page ကိုသွားလိုက် incredible ဒီမှာ bootstrap ရဲ့ demo တွေရလိုက်မယ်။ဒီလို drop down တွေနှိပ်လို့ရတယ်ဆိုတော့ javascript အောင်မြင်လို့လေနော်။ javascript ကျွန်တော်တို့ကချိန်ထား javascript gscript ဒီမှာကချိန်ထားနော်။ပြီးတော့အဲ့လိုပဲကျွန်တော်က about ကိုသွားခဲ့တယ်လို့ပဲပါတော့လို့ရတယ်။ home သွားရင်လည်း navigation ပေါ်နေလိမ့်မယ်။မပေါ်ဘူးဆိုတော့ကျွန်တော်က line number 116မှာ raw collection.php မှာပြတ်နာတက်လို့အဲ့တော့ home ကိုတစ်ချက်သွားကြည့်မယ်။ဘာဖြစ်လို့လဲ။ name ရယ် country ရယ်incredible dev.con.hyme home or sorry data ထည့်ဖို့လိုလို့နော် why for color why for color memo အဲ့ဒါဆိုရနော်ဟုတ်မှလည်းကျွန်တော် navigation ပါတယ်ပြီးရင်ကျွန်တော်နောက်ဆုံးတစ်ခုကပါလဲဆိုတော့နောက်ဆုံးတစ်ခုကကျွန်တော်က home that about contact UNDCD contact တို့ကျွန်တော်စဉ်းစားလုံသွားလို့ contact နော် okay နော်အဲ့ဒီမှာ navigation ရတယ် navigation ရတယ်ကျွန်တော်ကျင်းလိုက်ကျင်းလိုက်လို့ booster ကလုံးလုံးပြီးလိမ့်မယ် drop down လေးနဲ့အဲ့လိုလျောက်ပေါ့ media quality တုံးလာတယ်နော်ဒီ booster မှာမဟုတ်ဆိုရှင်းကြွတ်ပါခြင်းကျွန်တော်တင်ငန်းတော်လေးလဲကျွန်တော်စာအုပ်ဝယ်ရမယ်ကျွန်တော်စာအုပ်ဝယ် okay ရပြီဆိုရင်ကျွန်တော် navigation ကို extend လုပ်ပြီးရနောက်ပိုင်းကျရင်ဘာပါကျွန်တော်လုံးလို့ရပြီလဲဆိုတော့အဲ့ navigation မှာ link လေးကိုကျွန်တော်တစ်ချက်ပြောင်းမယ်ဒီ link လေးကိုပြောင်းလိုက်ပြန်လွယ်လွယ်ကူကူလေးပဲဒီ link လေးကိုပြောင်းလိုက်ကျွန်တော်ကအဲ့ဒီ link ကိုလည်းမကြိုက်ဘူးဒီရှိတော့ကားလေးကိုလည်းကျွန်တော်ပြောင်းချလိုက်မယ်ကားလေးမှာကျွန်တော်ဘာထည့်မလဲဆိုတော့ hyper reference မှာ colon colon url ဆိုပြီးတော့ကျွန်တော်ပတ်ကိုပြရမယ်ဘာပတ်လဲဆိုတော့မြင်းဆောင် home เนาะမြင်းဆောင် home မှာ y for cooler ရေ m on my mma မြန်မာထားလိုက်မယ်ပြီးရင်ဒီတစ်ခုကိုကြာကျွန်တော် url ဆိုတာဒီ url လေးကိုကျွန်တော်လှမ်းပြောရမှာ contact တော့မလားအဲ contact ကိုကျွန်တော်ဖြစ်စီခြင်းဘာလို့ခြေရလဲ url keyword နဲ့ခြေရဥပမာကျွန်တော်ပြရမယ်url ပြီးရင်ကျွန်တော်ဘာလို့ခြေချင်တာလဲမြင်းဆောင် C1D City Contact လို့ပေါ်နေတာမှာမြင်းဆောင် Contact တော့မလားနောက်ကမြင်းဆောင် Contact လေနော်နောက်ကကျွန်တော် root directory ကိုသွားမကြည့်နဲ့ဒီမှာကျွန်တော်ကတော့ brand မှာလည်းကျွန်တော်ချိန်ချင်တယ် brand မှာကျွန်တော်ဒါကိုချိန်ချင်တာတကယ်တော့ကျွန်တော်ခုမှားသွားလို့ဒီနေရာမှာ brand နေရာမှာကျွန်တော် home လို့ပြောင်းနေတယ် home မှာ hyper reference မှာ calibrate URL ပါနေချိန်မှာကျွန်တော်က home ကိုချိန်မယ်အမီက wifi cooler ရဲ့နောက်ထပ် document တစ်ခုအနေနဲ့မြန်မာရေးပေးလိုက်မယ်ဒီမှာကျတော့အဆုံးကကျွန်တော် current link ဆိုတဲ့ကောင်မှာကျတော့ဘာကိုချိန်မလဲဆိုတော့ link ကိုကျတော့သူ့ကိုကျွန်တော် about ရေ contact ရေဆိုတော့ about ကိုချိန်မယ် about ကိုကျတော့ဘာလို့ညွှန်မလဲ curly bracket နှစ်ခုက URL ဆိုတော့အဲဘာလဲ method ကို function ကိုအသုံးပြု method မဟုတ်တာ function တော့ hyper class ထဲမှာရှိတယ်လိုက်လည်လာကြည့်ပေါ့ပြီးရင်ကျွန်တော်ကသူ့ about ကိုချိန်လိုက်မယ်ဒါဆိုကျွန်တော်က link တွေမှာချိန်ပြီးသွားရမှာ enter ခေါက်လိုက် link တွေချိန်ပြီးသွားရ about တယ်နော် about ရေဒုတိယတစ်ခုကဘာလဲလင်းမဟုတ်ပါဘူးဒုတိယတစ်ခုကကျွန်တော်က C1B City Contact အပေါ်ဆုံးတစ်ခုက Home နဲ့ Home ကမလားဆိုတော့ Enter ခေါက်လိုက်ရင် Home ရဲ့ About ရဲ့ Content ဒီ Drop Down ကိုကျွန်တော်ဖြတ်ပြမယ်အာယုံနောက်ဖြတ်ပြလိုက်
ရရတင်းတင်းပဲဖြတ်လိုက်ပါစိတ်မပူပါနဲ့အဲ့ဒါပြတ်သွားပြီပြီးတော့ကျွန်တော်အဲ့ဖုန်းကိုလည်းကျွန်တော်မဖြတ်ဖဲနဲ့သူ့ကိုကွန်မန့်ခံခဲ့ရဗျာမလို့ချင်းကွန်မန့်ခံနောက်ဆိုအကုန်ပြတ်သွားတာမလားအောင်နော်ကွန်မန့်ခံနောက်လိုအဲ့လိုပြတ်တော့ပြန်ဆိုင်အာယုံနောက်နေမှာဒီမှာလည်းကွန်မန့်ခံဖုန်းကိုလည်းအဖွင့်ပိတ်ဖုန်းတွေကိုလည်းကွန်မန့်ခံကျွန်တော်ကအဲ့ဒါဆိုကျွန်တော်ဒီလိုလေးရလာတယ်နော်ဟုတ်ပြီဟိုရင် about content အညာမှာလင့်ရင် draw ထားရဲ့နော် okay ဒီလောက်ဆို okay အဲ့တော့ကျွန်တော် content ကိုတစ်ချက်နဲ့ content ဆာမျက်နှာ about နဲ့ about ဆာမျက်နှာ home နဲ့ home ဆာမျက်နှာရောက်လာနေပြီ ooh incredible link in file finally ချိန်တဲ့နေရပြီးတော့ဒါကတော့ file တစ်ခုနဲ့တစ်ခုချိန်ပြီးတော့ navigation ထည့်တဲ့နေပေါ့ဗျာနော်လွယ်လွယ်လေးပါကျွန်တော် navigation number 1 download လုပ်လိုက်ဒီ bootstrap ကနေပြီးတော့ navbar default you know navbar default default navbar ကို you အဲ့အောင်ရှိတဲ့ဒီ demo အားလုံးကူချလိုက် nav အဖွင့်ရနေပြီးတော့ဟုတ် enough အပိတ်ထိကူပြင်ကြတော့ကျွန်တော်က master template မှာ include လုပ်အဲ့ဖိုင်အောင်ကျွန်တော်ပြင်မှာတော်တော် share data တွေ navigation တော့ play တော့ပြေးရွှေရမှာပြင် share data အောင်မှာဟဲ့ master လေးအောင်မှာ include လုပ်လိုက်အားလုံးပြီးသွားပြီ navigation မှာကျွန်တော်လင့်လေးဖန်တီးခြင်းနဲ့ဆိုတော့ကျွန်တော်စိတ်ကြိုင်းလင့်လေးကိုလာပြီးတော့ဖန်တီးလိုက်လို့ရတယ်လင့်လေးဖန်တီးတဲ့အခါမှာသုံးတဲ့ method UI တစ်ချက်နှိပ်ချလိုက် UI က helper function တွေမှာမိတ်ဆွေတို့တွေ့နေတယ် UI အောင်default ပဲလူပတ်ပို့ပေးရမယ်မပေးခင်နာမပေးလို့မရအောင်တကောနာပဲနော်မပေးရင်နော်နောက်ဒီမှာ parameter ဖြတ်ပေးလို့ရတယ် secure ပေးလို့ရတယ်မပေးရင်နာရတယ်ပေးရင်ကြတော့ပေးရတဲ့ demo ယူလိမ့်မယ်အဲ့ဒီတော့ကျွန်တော်ကနောက်တစ်ခဏရအောင်မမိတ်ဆွေတို့ကျွန်တော်ကနောက်တစ်ခုတင်ပေးရရှိသေးတယ်ဘာလဲဆိုတော့အော် bootstrap ကိုကျွန်တော်နောက်တစ်နည်းချိန်တယ်နေနော်ကျွန်တော် bootstrap ကိုမိတ်ဆွေတို့ချိန်တယ်နေ၃မျိုးတင်ပေးမယ်လို့ပြောတာနော်ဒီ template engine ပြပြီCND ကတင်ပြီးသွားပြီခု resort ထဲချိန်တယ်နော်တင်ငန်းတော့တင်ပြီးမယ်ဒီတင်ငန်းတော့တအားများသွားပါသလိုကျေးဇူးများတယ်ကျေးဇူးများတယ်တင်ပါ wifi.global.sign.co.org